သူများလေုံမှကြောင်တောင်နှိုက်တဲ့ကောင်မအမတစ်တော်ဆယ်လေးကဒီကောင်မသူများလင်ထဲမှာအိတ်ချင်တာသူများလင်မှအရန်ကိုသူများလင်မှကြိုက်တာဟဲ့မှာတေချာကြည့်တာအောက်ပြန်သွားတဲ့ယောက်ျားနဲ့ကျမဖောက်ပြန်ခံရတာအခုမှမဟုတ်ကြံခဲ့တဲ့9လ6လတဲ့ခုမှတင်လို့ခုမှတွေ့ရလေရှင်ကြိတ်ပြီးငိုပြီးတော့ဖြည့်ရှင်းခဲ့တော့ကဘာတူသားသမီးမျက်နှာရှိလို့ယောက်ျားရဲ့ပြေးမယ်လောက်တာကိုပြန်ပြီးတော့ခွဲလာခဲ့ပြီးတော့ကောင်မလေးကိုသူ့ကြီးစားလက်ထဲပြန်ထည့်ပြီးသူ့မိဘရဲ့လက်ထဲကိုပြန်ထည့်ပြီးကိုလင်ရုပ်ကိုပြန်ခေါ်လာခဲ့တယ်ငါပေးတဲ့အဆောင်မှာပတ်ပြင်းမိလို့တစ်ခေါက်ပြန်ခေါ်လာခဲ့တယ်ငိုရီပြီးတော့ယောက်ျားရဲ့ပြန်လိုက်ခဲ့ပါငါအိမ်တော်ကြီးပြန်မခံနိုင်ဘူးငါသားသမီးတွေမိဘမဲ့ဖြစ်ခံနိုင်ဘူးတစ်ခေါက်ပြန်ခေါ်လာအဲ့ဒီနောက်ဒီမှာ1ရက်ကျော်2ရက်ကျော်4ရက်ကျော်5ရက်ကျော်နေတိုင်းသွားတွေ့နေတိုင်းသွားအိတ်ကျမမပြတ်နိုင်ဘူးအိတ်ချင်တဲ့အချိန်မှအိတ်တယ်ထားချင်တဲ့အချိန်မှထားရတယ်ကျမဘယင်လိုထားတာကျမရဒါပေမဲ့ तू ကအဲ့လိုမပြောဘူးချီးစားခြင်းနဲ့ခွေးရတော့ချီးထွန်းနဲ့ခုန်ချမှာအဲ့တော့ကျမလည်းမတတ်နိုင်ဘူးဒီလိုဇယိုက်ရှိလို့ဒီလိုဖောက်ပြန်တာတွေပါတော့အိမ်ကိုလာကြည့်လိုက်ကျမထမ်းတမင်မျိုးနဲ့ဒိတ်ကုန်းမှတ်တိုင်မှာအော်ကောင်မလေးလှတပတ်တာလေးမရင်ငယ်မလေးတနာနေကြရမလားနော်ဂိတ်ဟောင်းကျုံစုကျေးရွာမှာနေတဲ့မေဂျူလိုက်မိုးတဲ့သွားစုံစမ်းရင်ဘာသာရိတာလဲဘလို့သူများလေုံမှကြောင်တောင်နှိုက်တဲ့ကောင်မအမတစ်တော်ဆယ်လေးကဒီကောင်မသူများလင်ထဲမှာအိတ်ချင်တာသူများလင်မှအရန်ကိုသူများလင်မှကြိုက်တာဟဲ့မှာတေချာကြည့်တာဒိုင်းမော်တင်မှာသူများလင်အောက်ပြန်သွားတဲ့ယောက်ျားနဲ့နော်စနိုက်ကြော်သွားတဲ့မိန်းမဗီဒီယိုဖိုင်တွေတင်ထားတာဝင်မှန့်ပေးကြတဲ့မရင်ငယ်အားပေးနော်ဖောက်ပြန်တဲ့လူအားပေးကျင့်စာကြီးကကောင်းမွန်ကြတော့အကိုကြီးတို့အမကြီးတို့အတွက်ဒီဗီဒီယိုဖိုင်လေးတင်ရင်ဖြစ်ဒီနီးကဖြည့်ရှင်းတဲ့နီးအစ်စ်မဟုတ်ကျမဖောက်ပြန်ခံရတာအခုမှမဟုတ်ကြံခဲ့တဲ့9လ6လတဲ့ခုမှတင်လို့ခုမှတွေ့ရလေရှင်ကျမကြံခဲ့တဲ့9လ6လကကြိတ်ပြီးငိုပြီးတော့ဖြည့်ရှင်းခဲ့တော့ကဘသူကအားလာပြီသားသမီးမျက်နှာရှိလို့ယောက်ျားရဲ့ပြေးမယ်လောက်တာကိုပြန်ပြီးတော့ခွဲလာခဲ့ပြီးတော့ကောင်မလေးကိုသူ့ကြီးစားလက်ထဲပြန်ထည့်ပြီးသူ့မိဘရဲ့လက်ထဲကိုပြန်ထည့်ပြီးကိုလင်ရုပ်ကိုပြန်ခေါ်လာခဲ့တယ်တစ်ခေါက်ငါပေးတဲ့အဆောင်မှာပတ်ပြင်းမိလို့တစ်ခေါက်ပြန်ခေါ်လာခဲ့တယ်ငိုရီပြီးတော့ယောက်ျားရဲ့ပြန်လိုက်ခဲ့ပါငါအိမ်တော်ကြီးပြန်မခံနိုင်ဘူးငါသားသမီးတွေမိဘမဲ့ဖြစ်ခံနိုင်ဘူးတစ်ခေါက်ပြန်ခေါ်လာအဲ့ဒီနောက်ဒီမှာ1ရက်ကျော်2ရက်ကျော်4ရက်ကျော်5ရက်ကျော်နေတိုင်းသွားတွေ့နေတိုင်းသွားအိတ်ကျမအကျိန်တိုင်းသိကျမမပြတ်နိုင်ကျမသားသမီးတွေမျက်နှာငဲ့လို့ဘာမှမပြောခဲ့ချင်မြဲချစ်ပေးတယ်သမင်းပွဲဆိုရှေ့ရောက်အဝတ်စားဆိုမိဘူးထိုးပြီးမှအိတ်ချင်တဲ့အချိန်မှအိတ်တယ်ထားချင်တဲ့အချိန်မှထားရတယ်အလုပ်ဆိုကိုပိုင်အလုပ်ဆိုတော့ကိုလှုပ်ချင်တဲ့အချိန်မှလှုပ်တယ်တချင်းတီးရလို့ခါလို့ကျမဘယင်လိုထားတာကျမရဒါပေမဲ့ तू ကအဲ့လိုမပြောဘူးချီးစားခြင်းနဲ့ခွေးရတော့ချီးထွန်းနဲ့ခုန်ချမှာအဲ့တော့ကျမလည်းမတတ်နိုင်ဘူးဒီလိုဇယိုက်ရှိလို့ဒီလိုဖောက်ပြန်တာတွေပါတော့အိမ်ကိုလာကြည့်လိုက်ကျမထမ်းတမင်မျိုးနဲ့ဒိတ်ကုန်းမှတ်တိုင်မှာအော်ကောင်မလေးလှတပတ်တာလေးမရင်ငယ်မလေးတနာနေကြရမလားနော်ဂိတ်ဟောင်းကျုံစုကျေးရွာမှာနေတဲ့မေဂျူလိုက်မိုးတဲ့သွားစုံစမ်းရင်ဘာသာရိတာလဲဘလို့ပညာသင်ပေးထမင်းကျွေးပြီးငါလင်ရိုတဲ့စနိုက်ကြော်ရတယ်ငါလင်ဆိုတဲ့နွားကလည်းအဲ့ဒီမရင်ငယ်မဖြစ်နေပြီးတော့လိုက်တို့မြင်နေနော်ဆရာကြောင့်မရှိဘူးဘဝပြန်ခဲ့တဲ့9လ6လတဲ့ဖောက်ပြန်ခံရပြီငါလိုမျိုးဖောက်ပြန်ခံရရင်နင်တို့ထိုင်ကြည့်နေနိုင်တာအကျဉ်းခါဖောက်ပြန်ရင်ထိုင်ကြည့်ပြီးတော့မလောက်ပါနဲ့ဆိုပြီးတော့ချော့ပြီးပြန်ခေါ်သွားမှာအဲ့လိုလူမျိုးရှိရင်ရှေ့ထွက်လာခဲ့ပါကျမထိုင်ရှစ်ခိုးခြင်းလို့ကျမ10ချိန်မကခွင့်လို့ပြီးသွားပြီ ဒီနေ့အတွက်အရန်ကုန်မှာဟော့နေတဲ့ဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်မိတ်ဆွေတို့အမျိုးလည်းကိုယ့်ဘာမှာမန်ကက်ပေးလို့ရပါတယ်